ဟုတ်ပါတယ်ဆရာထောင်ကြီးကျွန်မနေရတာကျွန်တော့အတွက်ဒီညဟာနောက်ဆုံးဖြစ်မယ်လို့ထင်တာပဲဗျာဟုတ်တာလေဗျာဝမ်းတာလေစူလဲတောင်းပါတယ်ကျေးဇူးတင်ပါဆိုတာလေခင်ဗျာသိကြတိုင်းပဲခုတော့ခင်ဗျာဘယ်လို့စိတ်ညစ်နေလဲဟုတ်ပါတယ်ဆရာဒီထက်ကထောင်သားတွေကိုကြည့်ပြီး ကျွန်တော်တော်တော်နောင်တရသွားတယ်ပြီးတော့စိတ်ကြလက်ကြမိတယ်ဗျာဩဒါနဲ့နေဦးမြစကားမဆက်ဟုတ်လားခင်ဗျားကိုကြုတ်လူနာတယောက်ကတိတ်တွေ့ရှင်းနေတယ်လူနာအချင်းကြီးကတော့အဆုံမှာအနာဖြစ်နေတယ်ညှော်လင့်ချက်တော့တိတ်မရှိပါဘူးဗျာဟာဖြစ်မှာဖြစ်ရလေသူမသေးခင်ခင်ဗျားကိုတွေ့ရစီလို့အထက်ထက်တောင်းပန်လာတယ်တေဂါကြီးလူတယောက်ကိုကိုကြီးရတာမြတ်ပါတယ်ကိုဖို့တုတ်ရေဟာရပါတယ်ဆရာကျွန်တော်လိုက်တ
တကယ်ဒီလိုဆိုကျွန်တော်လည်းလူနာကြောင်မဲ့သွားစီရရှိတယ်တခါလေးလက်ခဲ့ဗျာဟုတ်ကဲ့ဗျာအဖို့တို့ခင်ဗျားကိုတွေ့ချင်နေတယ်ဆိုတာသူပဲဗျာဩနာမည်ကတော့စိုင်းနန်ဒီလို့ခေါ်တယ်ဟုတ်လားခေတ်ဆန်နေကောင်းရလားကွာလေဟုတ်ကဲ့ဒီမှာမင်းတိတ်တွေ့ချင်နေတဲ့ပုံကလမ်းတော့ဖို့တို့ကွာဟာဟိုဟန်တလေးကဆရာလေးเสียอุปโตกูจนต้วยมาต้วยบ่มะล่ะลูบ่ารู้มาต้วยหามาแล้วไซนน่ะนี่มาต้วยเสียอาจารย์เลยไม่ใช่หรอกแกๆทําไมรู้เนี่ยเอาเอเอซีๆสกาเปล่านี่จ้ะครับโอเคจุลูนาริโหชอบซิซิได้มั้ยหรอล่ะแกตั้วมั้ยล่ะก้าวมานี่เสียก้าวมาจีอ่ะตะดิ้งกูอปองจิ้งริกาเปล่าเปล่าลูกจ่ายยะเนี่ยก็ซ่าอภิจนอยูติเลซ่านี่ตาบาอ๋ออะทุทะเพียงเสียยะไส้นี่ตบอทาเนี่ยลูกได้อปอกุญีตัดเด้สุดะเสียยะกุญตะเด้ฮะကျွန်တော်စိတ်ကိုကျွန်တော်စိတ်ကိုဆရာနဲ့တွေ့အောင်လှုပ်ဆောင်နေတာပါပဲဆရာဒီလောက်တောင်းမယ်လားဆိုင်တန်ကြီးဆရာကိုကျွန်တော်အများကြီးအားကိုးပါတယ်အားကိုးပါရစေဆရာဟာရပါတယ်ဆိုင်တန်ကြီးရပါတယ်ခင်ဗျားယောဂါပျောက်ဖို့အတွက်ငွေဘယ်လောက်လိုတယ်လဲကျုပ်ကူညီပေးမယ်လေအာကျေးဇူးတင်ပါတယ်ဆရာဒါပေမဲ့ကျွန်တော်ကတိမ်မဲ့ရက်ကိုစောင့်နေရတဲ့လူပါဟမ်ကျွန်တော်လူကျင်တဲ့အကူအညီကငွေမဟုတ်ပါဘူးငွေမဟုတ်ဘူးဘယ်လိုကူညီမျိုးဆိုတာလားပြောမှဆိုင်နိုင်တယ်ကိုကူညီပါမယ်ဟုတ်ကဲ့ဆရာစီကကတိတစ်ခုမတောင်းခင်ကျွန်တော်ရဲ့အဖြစ်အပျက်ကလေးတစ်ခုကိုပြောပါရစေပြောပါပြောပါရပါကျွန်တော်ဟာရှမ်းပြည်တောင်ပိုင်းကလေကြားမြို့နယ်နေပိုင်းကြီးဟိုစော်ဘွားကြီးစက်ခွန်မင်းရဲ့မိဘဟုတ်ဟုတ်လားကျွန်တော်မှစောကံမုံဆိုတဲ့ညီမလေးတယောက်လည်းရှိသေးတယ်လေ။ဩဩဘာဘာဖះကွက်လောကနေတော့ကျွန်တော်တို့မောင်နှမနှစ်ယောက်ကိုခေါ်စီပြီးတော့တောင်းဝန်တရအနေနဲ့အမိန့်တော်မှတ်သွားတာကတော့ဒီလိုပါဆရာ။ဤတော့ဆိုင်နန်ဒီနဲ့စောကံမုံတို့ရောက်ရှိလာကြောင်းပါဖះ။ဟေးအေးဤတော့တို့ရောက်လာကြပါလားဟေး။မှန်လားပါပပဖះ။ကဲမြေတော်နှစ်ပါးကလွှဲရင်ဒီဟော်နန်းထဲမှာရှိတဲ့လူတွေအားလုံးအပြင်ထွက်စီဗျာမှန်ပါပါမြေတော်ပြတိုင်းပါဗျာဘာဘာဖះမှာကြားရဆိုလို့မြင်းတယောက်တစ်စီးနဲ့တော်လန်းကအများဆုံးနှင်လာခဲ့ကြောင်းပါဖះနေပါအောင်ဘာဘာဖះကကနိမထူးထူးခြားခြားပါလုံးမြမှာကြားရပါတယ်လေဖះဘာဘာဖះကိုချစ်လန်းလို့တာကမွန်ဒိုလာရပြီမဲဟောနန်းထဲမှာရှိတဲ့မက်နာတွေကတက်လောကလုံးသူတို့လှုပ်ရှားချွေးချရတယ်လို့ပဲဟွတယောက်မှအချို့မပြေကြဘူးဖေ။သမီးလေးစောက်ခမွန်ကတော့ခုထိကလေးစိတ်မပြောက်သေးပဲကူ။ကဲပါလေမြေတော်တို့ကအရေးကြီးခေါ်ရခြင်းအကြောင်းကတော့မှန်လားပါဗျာ။ဟောနန်းကြီးတဲ့ကအရှုပ်တော်ပုံတွေကိုလည်းမြေတော်အစီပဲ။ဒါကြောင့်ဘာဘာဖယားနိုင်ရမဆိုင်ခင်မှာမြေတော်တို့ကိုအမွေပေးခဲ့ခြင်းလေ။ဟင်းခက်တာကသူတို့တွေကမကျေနပ်ကြဘူး။ဟိုသူတို့မကျေနပ်ကြရင်လည်းမြေတော်တို့ကိုမငဲခွက်ပါနဲ့ခရ။ဘာဘာဖယားရဲ့အမွေနှစ်ကိုတော့သမီးတော်လူချင်းတတ်မှတ်လို့မဟုတ်ပါဘူးခရ။ဒါပေမဲ့အဲ့ဒီမကျေနပ်တဲ့လူတွေကိုတော့သမီးတော်နည်းနည်းမှဂရုမစိုက်ပါဘူးခရ။ဟို
ဒီလိုလည်းပဲဟုတ်ပါမလဲကွယ်ကဲကဲငါမြည်တော်တို့ကိုအမွေပေးဖို့အတွက်ဘဘဖယားစီမံထားရယ်မှန်လားပါဖယားဟာလေမင်းတို့နှစ်ယောက်ကိုပဲဘဘဖယားယုံကြည်စိတ်ချလို့ပဲဟောဒီမှာမင်းတို့မောင်နှမအတွက်ဆဲဂျိုးလေးတစ်ယောက်တကောဟိုးဘွားဒီပင်လက်ထက်ကလေးကထိမ့်သိမ့်ရှောက်ရှောက်လာတဲ့ယရနာတွေကိုအဲဒီဆွဲကျွနှကုံးထဲမှာရေပုံလုပ်ပြီးတပိုင်းစီစီမံထည့်ထားခဲ့တယ်။မှန်လားပါဖေ။ဒီမီပုံနှစ်ပိုင်းကိုဆက်စပ်ကြည့်လိုက်ရင်ရတတာတွေထားတဲ့နေရာကိုသိလိမ့်မယ်။ဘာပါဖေမျက်နှာလဲသွားတဲ့နောက်ပိုင်းမှာအဲဒီယရနာတွေနဲ့တို့ရဲ့ဘိုးဘွားပြပင်တွေအတက်ရည်စုပြီးဖျားတည်ပါ။မှန်လား။ဂျန်နဲ့တပုံကတော့တိုင်းပြည်နဲ့လူမျိုးအတွက်ဂျန်တပုံကတော့မင်းတို့မောင်နှမအတွက်ပဲ။ပြီးတော့ဒီယတနာမြေပုံကိစ္စကိုအထူးရှုပ်ဖွဲထားပါဘယ်သူကမှအတိမပေးရဘူးကြာလာစိတ်ချတော်မူပါဖရာပပဖရာမိန့်ကြားခဲ့တဲ့အတိုင်းမြည်တော်တို့ဆောင်ရွက်ပါမယ်ဖရာသာဓုကွယ်သာဓုသာဓုကဲကဲနေမညိုခင်မြည်တော်တို့မြင်းကိုသာဒုံဆိုင်ကြပြီရောမြည်တော်များဘေးမတည်ရမခါကြပါစေနဲ့ဗျာပါပါဖရာငါငိုစကြူတလေးတတိယကနေလေလူတွေဟာတို့ကိုရံမူလေးမနဲ့တူတဲ့နောက်ကျောင်းပြန်လက်ကျတို့ကအိုးအကူကလည်းရောက်ကြမဟုတ်တယ်လို့ပဲကယူဆိုင်ရှာမလို့ပါဘူးကိုလန်းကိုသွားတာပဲဟတ်တီတီပေါ့အော်တော်ဘွားကြီးစိုက်ကုန်မရဲ့ရေတော့ပြေတော့မပေါ်ပါလားပြန်လာရပြာကျုပ်တို့ကဒီအချိန်နဲ့ရောက်မှမဖြေသေးဘူးမြင်းစီကတင်ပါပဲဗျာမြင်းစီလင်ယုံတယ်မဟုတ်ဘူးတိုင်းလည်းပါကြက်ကြက်ကဆက်လိုက်ဒါလေးကဘယ်တက်ပြီးသူ့လိုတော့ကွာဟေးတင့်ညီမလေးဘာလဲအကောင်ဘာလဲရှောက်ပြောနေတာလေကဲလောင်ကြီးတို့ကဘယ်သွားမှလဲဘယ်ကလဲဘာကိစ္စများရှိပါတယ်လဲခင်ဗျာကိစ္စတူတူနဲ့လူရင်းပြောရရင်မင်းတို့ရတဲ့အမွေလေးတော့တော့ပြီဟမ်ကျမအောင်ရှင်တို့ယောက်ျားရှင်မကြီးတွေကကျမတို့စီကအမွေတောင်းရလောက်အောင်အစုံအစမရှိတော့ဘူးလားလူမျိုးတောင်းနေကြပြီလားဟဲ့မင်းတို့ကမရတာဘယ်မှာလဲအဲ့ရရလို့ကျုပ်တို့ရှင်ကဘာရတဲ့နာမမရှိဘူးဘာဖယားကဘာအမွေမလဲမပေးဘူးမရှိဘူးမပေးဘူးအာတောင်းတော့ဘုံပါလားဟဲ့ကိုလေးအကြောင်းပြလိုက်ရတာအကြောင်းပြလိုက်ရတာပထမတော့ကျွန်တော်တို့ဘက်ကအရေးတန်နေပါတယ်ဆရာ။ယန်သူဘက်က၄-၅ယောက်ဟာကျွန်တော်တို့လက်ရှိနဲ့ကြာဆုံးခဲ့ပြီမဲ့။နောက်ဆုံးအင်အားချင်းမမျှတော့ကျွန်တော်ညီမလေးစောခန်းမုံကိုသူတို့ဖမ်းသွားရတယ်။ဖြစ်မှာဖြစ်ရတယ်ဗျာ။ကျွန်တော်ကတော့ချောင်းရင်တင်းရင်နဲ့ညီမလေးကိုမျက်စီပြတ်ခဲ့ရတယ်ဗော။ဟုတ်လား။အဲဒီနောက်ပိုင်းမှာတော့ကျွန်တော်မှဘေးရန်တွေကကြီးမမတိကြီးလာခဲ့တယ်ဆရာ။ကျွန်တော်ကိုလိုက်ပြီးဒုက္ခပေးနေတဲ့လူတွေကိုအပြက်ချင်းခဲ့တာအခုဆိုရင်ခုနှစ်ယောက်တိတိရှိပါပြီနောက်ဆုံးနှစ်ယောက်ကြာမှလူသားမှုနဲ့လက်ဆုပ်လက်ကင်ဖမ်းမိခဲ့တာပဲဆရာခင်ဗျားတို့ဇက်လန်းကတော့သိပြီစိတ်ဝင်စားစရာရင်နာစရာကောင်းတာပဲဗျာကဲကျုပ်ကူညီရမယ့်ကိစ္စကိုပြောပါအောင်ဆိုင်တာလေဟုတ်ကဲ့ကျွန်တော်ဘဝကတော့လုံးလုံးမျောလင်းခြင်းမရှိတော့ပါဘူးဒါလဲဆရာသိပြီးပါပြီလေဟုတ်ပါတယ်သိပြီးပါပြီဟုတ်ပါဒါပေမဲ့ကျွန်တော်တို့ရဲ့ဘိုးဘွားဗန်ယရနာမြေပုံနဲ့အတူပျောက်ဆုံးနေတဲ့ညီမလေးစောခန်းမုံကိုရှာပေးဖို့ပြီးတော့ဟောဒီကကျွန်တော်စီကယရနာမြေပုံပါတဲ့ဒီဆွဲကျိုးလေးပါဆရာလက်ထဲကိုကျွန်တော်အပ်ပါတယ်ကျွန်တော်ကစားပါပါဘုရားရည်မှန်းထားတဲ့ရည်မှန်းချက်ကိုအတက်နိုင်ဆုံးဆရာအကောင့်ထဲပို့ပေးပါဆရာကျွန်တော်အားကိုးပါလေကျွန်တော်အများကြီးအားကိုးပါလေဆရာစိတ်ချပါဆိုင်နေလေစိတ်ချပါအဲတခုတော့ရှိတယ်ခမားနောက်မှာအမြဲတမ်းကပ်ကပ်ပေးဒုက္ခပေးနေတဲ့လူတွေဟာဘယ်အရာဒီသက်လောက်မှာရှိတယ်ဆိုတာခံမှန်းကြီးပေါ့ဗျာမပြောနိုင်ဘူးလားဟမ်ပြောနိုင်ပါလေဆရာပြောနိုင်ပါလေ
ဒီလူတွေဟာကျွန်တော်နောက်ကိုနောက်ရောက်ခံရင်းနဲ့ဒီရန်ကုန်တဝိုင်းလောက်မှာပဲရှိပါတယ်။ဩပြီးတော့ယတနာမြေကုန်ကိစ္စဟာဆရာအတွက်ရံများနိုင်လို့တတိတော့အကြက်ကြက်ထားပါလို့ဆရာကိစ္စမရှိပါဘူးဗျာ။စိုင်းနာမေဒီမှာကျုံနာမေကလမ်းမတော်ဖို့တုတ်ပါဗျာ။ဟေ့ဟေ့ဟေ့နေနေနေဟေ့ဟေ့ဒီမှာဆိုင်နေတယ်ကျုပ်ကျုပ်တို့ပြောနေတဲ့စကားတွေကိုလူတယောက်နားထောင်ပြီးထွက်ပြေးသွားတယ်ဗျဒါကြောင့်ဆရာကိုပြောတာပေါ့ဆရာကျွန်တော်ဘဝဟာထောင်ထဲရောက်နေတာတောင်းအန္တရာယ်တွေဝမ်းနေတုံးပဲဆရာဆရာလည်းတတိထားပါတော့ဟုတ်ပါတယ်ဗျာကဲပါလေကျုပ်တောင်းဝန်ကိုတော့ကျေပြွန်ရပါစေမယ်လို့ကျုပ်ထပ်ကလေးပေးပါလေကဲကျုပ်သွားမယ်ဆိုင်ရံကောင်းတော့ကလုံတော့ကိုကျုပ်ထပ်လိုက်လိုက်ဦးဟုတ်ကဲ့ဆရာဟုတ်ကဲ့လမ်းမတော်ဖို့တုန်နဲ့ရွှေလူနီဖို့တုန်ဖို့တုန်လမ်းတော်ဖို့တုန်ဖို့တုန်ဖို့တုန်လမ်းတော်ဖို့တုန်水路里水路里波涛嘞对呀波涛波涛水路里水路里波涛嘞对呀波涛波涛嘿大地震震啊那一位白露水啊不地震你家啦地啦乖乖家呀家家啦啦梦家里的有家里难不落波涛嘞水路里波涛波涛，南无波涛，波涛波涛，南无波涛，波涛波涛，南无波涛。水路里水路里波涛嘞，对呀。波涛波涛，水路里水路里波涛嘞，对呀。南无波涛。嘿，大地震震，啊那一位，白露水啊不洗刷了，不下洗，帮你。ကွယ်ရပါဗျာခုနားဆင်ရမယ်ကျန်တန်းကတော့ဘုရားတိယပိုင်းဓမ္မတော်ပို့တုံးတယ်ရွှေလူနီပြတ်ဆက်ဇာလမ်းပဲဖြစ်ပါတယ်ဒီဇာလမ်းမှာပါဝင်တရုပ်ဆောင်ထားကြတဲ့အမှုပညာရှင်များကတော့ဒီကြသာသူစိန်မောင်မြတ်ကယ်ရမီတင်းတင်းအတွက်အခုဝဲရွှေလူနီရွှေလူတိရန်ရှင်ကယ်ဘယ်မို့တန်ထွန်းသောရွှေလူနီတုမရီမျိုးအောင်ကျွေးခဲ့ကြည်လွန်စောင့်တင်းမြို့ပေါင်းမို့တယောက်ဆောင်ဗမိုးနဲ့ဒီကြစားစိုးစိန်မောင်မြင့်ဖွဲ့သားများကပါဝင်ဒီဆက်တန်းကိုကြကြဆရာကြီးဝရစိန်ကစီစဉ်၍နောက်ခံတေကိတဖမ်းမဲ့ဝဲဥနဲ့ဖွဲ့ကပါဝင်ထားကြပါတယ်ခင်ဗျာဒီဘက်ကတွေ့ယူတော့လဲသနက်ကကျုံးမနေလွဲမလျော်ဘူးလည်းယုံရင်နှလုံးကြီးတတ်တတ်သွားသည်ကြားနဲ့ချင်းလေးစင်နဲ့မဆိုးရေတိုင်းတို့ရသည်လားမတော်ဖို့တုန်းနဲ့သူသည်ဖို့တော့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 ခုချင်းကစပြီးအမှုလိုက်အင်စပက်တော်ဦးဟုတ်ကွန်တမ်းမှုနဲ့ဖမ်းခံထားရတဲ့လမ်းမတော်ဖို့တုတ်နဲ့အပေါင်းပါတို့ပေါ်စီရင်ချက်ချပြီး၎င်းလူသားမှုနဲ့ပတ်သက်၍လက်တလန်ရဲဌာနမှအမှုလိုက်ဥစဉ်ကတရားလိုလုပ်ပြီးဆွဲချက်တင်ခဲ့ရတွင်တေသူဦးဟုတ်ကွန်အားလမ်းမတော်ဖို့တုတ်ကမသိမချင်းရိုက်တက်ခဲ့ပါသည်ဟုရဲဌာနတွင်အစ်စ်ခံခဲ့ပါသည်ဒါဆိုဘုရုတော်မလဲတို့ရတွင်တရားခံ3ယောက်အနည်းအဓိကအကြဆုံးဖြစ်တဲ့အုံးဖေရဲ့ဖြတ်ဆိုချက်အရလူသားမှုဖြစ်နေခြင်းတွင်တရားခံအုံးဖေကလွဲပြီးကြံရှိတဲ့လမ်းမတော်ဖို့တုံမပါဝင်ဟုတိခဲ့ရပြီးခိုင်လုံတဲ့အခြားမျက်မြင်သက်တွေများလုံးဝမရှိရဲဌာန၌ဝန်ခံခဲ့ခြင်းကလည်းဤယုံတော်မှာအကျုံးဝင်သည်ဟုမယူဆသို့ပါသောကြောင့်အမ
ခုကိုကျူးလွန်သူတရခံအုပ်ဖေကလွယ်ပြီးဥဖို့တုံနဲ့အပေါင်းမာတို့အပေါ်တရားဆွဲဆိုထားရမှတရရေပြွတ်လိုက်သည်ဟာဟာပြောမလို့လဲပြောလေပြောပြောဒုဒူတွေဟာအသက်ကလေးတွေလည်းရလာကြပြီမလားဟုတ်တယ်ဒီတော့ဒီတော့ဘဝမှာငင်းငင်းချင်းချင်းနဲ့ตาရပျော်ရွှင်မှုဆိုတဲ့အိမ်တော်တွေတိုင်းလူလားအပ်တဲ့ဘဝတက်ကလေးတစ်ခုကိုတိဆောက်ကြပါစို့လားကွယ်နော်အမလေးမြရယ်ကိုကဘာများလဲလို့မြဘာလို့ရည်ရွယ်ပြီးပြောတယ်ဆိုတော့ကိုသိပါတယ်ဘယ်သူမဆိုအိမ်တော်မေဘောကရောက်လာကြပြီဆိုရင်တောကဗျာပါရကင်းဝေးတဲ့ချစ်တေးလင်ငါလေးတွေကိုရွတ်ဆုံနေကြတာပဲဟုတ်တယ်လीตาရကြီးနူးမှုချစ်ပိတ်နံကြီးတခုတိဆောက်ပြီးနေကြတာပဲပေါ့နေကြည့်နာပေါ့ကိုနောင်တော့ရပါရဲ့မြရယ်နောင်တော့ရပါတကယ်ပြောတာပေါ့ကိုနဲ့မြားလေးကကိုမရလာလာလေးကိုအတွက်နဲ့စိတ်ထိခိုက်ရအောင်များပြီ။ကဲနောက်ကိုဒုက္ခမပေးတော့ပါဘူးကွာ။အချိန်နဲ့တော့နော်။အခုတကယ်ပြောတာနော်။ဟုတ်တကယ်ပြောတာပေါ့မြရဲ့တကယ်နှစ်ကဲသုံးတယ်။ပြောတဲ့အတိုင်းသာတီမေးဆိုရင်ဟောဒီကဘာမှာမြတ်တရားမှာအပျော်ဆုံးမဖြစ်လိမ့်မယ်ကွ။အဲ့ဒါတကယ်ပြောတာပဲ။တကယ်ပေါ့ကွရဲ့။ဒါပေမဲ့အခုမြတ်စိတ်မချောက်ကွရဲ့။ဟောဗျာ။ဆရာဥပုပ်ကွန်တတ်မှုတုံးကလည်းအရှိကြောင့်မဖြစ်တင်တာတွေဖြစ်ခဲ့ရတယ်။ပြီးတော့တော်ပါလို့များလေတော်ကဲပါလေဆရာဥပုပ်ကွန်ချောင်းစိတ်ထိခိုက်ခဲ့လို့ကိုယ်အကြည့်အကျဉ်အကျုပ်ဘရားရပါပြီများရဲ့မင်းဒီတရင်ကိုဘယ်လိုရခဲ့တာလဲတိတ်တာตุ่นนี่โทวินซาตุยตรงอ่ะตุ่นนี่ပြောလိုက်ရပါဆရာကြီးခွေးမာတာတော်တော်ညံ့နေကောင်းပဲဒီလိုဆိုသူ့ကိုအမှုရှင်ပြီးထောင်ထဲပို့ရတာအလကားမဟုတ်ကွာအလကားမဟုတ်ဟင်နေရစီကွာဒီကောင်သိရစီထောင်ထဲမှာပဲသိရစီတော့ဒီပစ္စည်းကဖုတ်တုတ်နဲ့ထဲပါသွားရောဘယ်လိုပစ္စည်းမလို့လဲပစ္စည်းကရောဘယ်လိုပုံစံတဲ့လဲဥပုတ်တို့ကိုစိုက်နံကြီးကဖြစ်တဲ့ကိစ္စအကြောင်းတွေကိုအကုန်ဖွင့်ပြောပြီးအကူကြီးတောင်းလိုက်ကြတယ်ဆရာကြီးကြည့်စီကတော့ခုခမ်းမွန်လေးမှာဆွဲထားတဲ့ဆွဲကြိုးမျိုးပဲ။ဟမ်။အဖေဒီဆွဲကြိုးထဲမှာစီစဉ်ထားတဲ့သဘောပေါ့။ဟုတ်လား။ဟုတ်ပါတယ်ဆရာကြီး။ကြည့်စီထားတဲ့နေရာကိုမြေပုံလုပ်ပြီးခမ်းမွန်ဆွဲကြိုးထဲမှာတစ်ခု။ဖိုးတုံစီမှာပါသွားတဲ့စိုက်နံကြီးရဲ့ဆွဲကြိုးထဲမှာတစ်ခု။အဲ့ဒီမြေပုံနှစ်ခုကိုဆက်ဆက်ကြည့်မှပစ္စည်းတွေထားတဲ့နေရာကိုသိမယ်လို့ပြောပါတယ်ဆရာကြီး။ဒီတန်းဆိုရင်ဖိုးတုံနဲ့ထိတ်တိုက်တွေ့ရတော့မှာပဲ။哦နေဟုတ်ခမ်းမွန်ဒုစီမှာရှိတယ်ဆိုတာဖိုးတုတ်သိသွားတာလားအဲ့ဒီကိစ္စတော့သူသူကြကြအတက်မပြောနိုင်ဘူးစိုက်ညံကြီးပြောကုန်ကတော့သူတို့မောင်နှမနှစ်ယောက်ဟာကျွန်တော်တို့နဲ့ဓာတ်ကုတ်ကြရင်တယောက်နဲ့တယောက်ပွဲသွားကြတယ်လို့ဥပုတ္တကူပြောလိုက်တယ်ဆရာကြီးအေးဒီလိုဆိုရင်နီလာနဲ့တိုင်နေပြီးတော့တနည်းတစ်ခုစီစဉ်ဆွဲရမှာပဲဒီလိုရှိဖို့အမြန်ဆုံးရဖို့အရေးကြီးတယ်ကဲနေလာတော့ခေါ်ခဲ့လားဟုတ်ကဲ့ဆရာကြီးဟယ်လိုအမေရှိပါရှင်မိမစကားပြောနေပါတယ်အော်ဟုတ်ကဲ့ဆရာကတော့လားခင်ဗျဟုတ်ပါတယ်ကျွန်တော်ကျော်သားမှာဆရာဖို့တော့နဲ့တွေ့ကြပါဆရာကအေးရင်းမကြည့်တဲ့ကိစ္စဆိုရင်ကျမနဲ့လည်းပြီးနိုင်ပါလေ။ဟုတ်ကဲ့ဟုတ်ကဲ့။ဆရာဖို့တကူမင်းသားကြီးခင်မောင်ရင်ကဟုတ်ကဲ့။ခဏညာရှင်းနိုင်ရင်မပျော်ပွဲစားရှိတဲ့ကြောင့်ဖိတ်ခိုင်းလိုက်လို့ပါခင်ဗျာ။ဒါဖြင့်သူကိုယ်တိုင်မဖိတ်ပဲဘာလို့တစင်ဖိတ်ခိုင်းရတာလဲ။ဟောအဲ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဆရာကတော့။ဟမ်။ခဏညာခုနှစ်တိုင်းမှာသူကားနဲ့အကျုပ်ခိုင်းလိုက်မယ်လို့လည်းပြောပါလေ။ကောင်းပြီလေ။ကျမအားလုံးပြောပြလိုက်ပါမယ်။ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်။ဘယ်သူစီကတယ်လီဖုန်းလဲမြ။အော်ရုပ်ရှင်မင်းသားကိုခင်မောင်ရင်ကအကိုကိုပျော်ပွဲစားဖိတ်တယ်အကြောင်းပါကူဒီည၈နာရီမှာပါတီလုပ်မယ်ပြောတာပဲကိုခင်မောင်ရင်တို့လည်းပစုံရတာလဲတော်တော်ကြာသွားပြီကိုကျမသူ့ကိုကံမာတောင်တချင်းကြီးကိုစူပြခိုင်းရအောင်မယ်ပါလေအကိုကသွားမလို့လားဟမ်ပေးထားတဲ့ကတိကိုဖြတ်တော်မယ်ပေါ့လေမြရတယ်ကွာဟမ်တစ်ဖက်လူကလေးလေးစားစားဖိတ်တဲ့ကိစ္စကိုမသွားလို့ဘယ်ဖြစ်ပါမလဲဖြစ်တာပဲပါတီပွဲဆိုတော့
အရှက်တီတောက်ကြအောင်ပါပဲစိတ်ချပါမြားရဲ့ကိုကလေးကိုကိုဘယ်တော့မှမဖြစ်ဘူးသူတို့ဘလောက်တိုက်တိုက်ကိုမတော့ရင်ပြီးတာပဲဟုတ်တော့လို့ရရင်တော့ကောင်းတာပေါ့ကိုရေပြီးတော့အခုကမြဘေးမှမသွားစီချင်ဘူးညတော့ကလည်းအိမ်မက်တီကဘယောင်ပြင်းနေဟမ်မြစိတ်တိတ်လေးတာပဲမသွားပါနဲ့လားကိုရေမြရတာလေကွာအိမ်မက်ဆိုတာမက်ချင်ရမက်တာသွေးလေချောက်ချားလို့ဖြစ်ချင်ဖြစ်မှာပေါ့ပြီးတော့ကို့အတွက်မြဘာမှစိတ်ကူစရာမလိုသူတို့ကပြောပြီးကိုအစောကြီးပြန်လာခဲ့မယ်ဟမ်အော်မြဟုတ်ကိုတခုပြောရအောင်မယ်ဘာလဲကိုဒီမှာကြည့်စမ်းဟာလှလိုက်တော့ဟာဆွဲကျူးလေးဟုတ်တယ်ဒီဆွဲကျူးလေးဟာတိတ်ထူးဆန်းတယ်ဟုတ်လားတိတ်လေအရေးကြီးတယ်မြဟမ်အဲ့ဒီဆွဲကျူးကိုမြလုံခြုံတဲ့နေရာမှာတင်ထားပါဟုတ်ကဲ့ကိုဟုတ်ကဲ့ဘယ်လိုလူမျိုးကိုမှဒီဆွဲကျူးကိုအဲ့ဒီဆွဲကျူးရဲ့အကြောင်းမသိစေနဲ့ကြားလာနောက်မှဒီဆွဲကျူးရဲ့ထူးဆန်းပုံကိုအကိုပြောပြမယ်စစ်ချပါကိုဒါဖြင့်ပါတီဝဲကိုအကိုသွားဖို့ဆုံးဖြတ်လိုက်ပြီပေါ့ဟုတ်လားတားလို့မရရင်လည်းသွားပါလေဒါပေမဲ့ကန္ဓမာတို့အဖော်ခေါ်သွားစီခြင်းလေကိုကိစ္စမရှိပါဘူးမြရဲ့ကိုတယောက်တည်းပဲသွားပါမယ်ကို့အတွက်မြဘာမှစိတ်မပူနဲ့နော်ရွှေမြလေးကလိမ်မာပါလေကိုကဲကိုကိုပြီးတောက်ချင်ပြီကဲမြသွားဖြောလိုက်အောင်မယ်နော်ကိုเสียกูขึ้นมองเองอ่ะเบิ่งมาส่องมาเลยลินไดโฮเทลพอดับป่ะครับอ่ะลาเปียมาดิลินไดโฮเทลพอดับฮะกูชื่ออ่ะแล่ปะนี่ล่ะปลิ้งตุยมูล่ะถูกแล้วเสียจะแล่ไปได้ยังเอ๊ะแล่ไปได้ป่ะกูจะติมาแล้วเสียอูโกตุฉันโหลละทีจงไล่ขึ้นโหลอ่ะจ้ามาเลยลิงดาเนี่ยขะมย้าโหลก็เบยตั้วจ้ามาเลยอะเยจีเนี่ยอหมูทุกข์ด้วยชื่อใหม่ก็ตั้วไม่รู้ป่ะเสียก้าวมั้ยลิงเฮ้ยใช่มั้ยแม่มองไปไล่กว่าเฮ้ยไม่รู้จะมาหลุดจากไหนกว่าเนี่ยเราเซตุไปล่ะฮะบาเกษเซตุไปอ่ะฮะฮะงงนี่ไอ้นี่ติดอ่ะงาบาผิดอ่ะเลยเฮ้ยอีกทีไม่ได้แล้วกว่าโอเคแล้วเฮ้ยลงมาตรีนี่ต่อไปเดี๋ยวจะนะเนาะเนเน่บาหลุดรู้จีบออกกว่าอุบาทอุบาทอุบาทအချိန်မှမှတည်ရလက်ခုတ်တာမျိုးပဲဟုတ်တယ်လीလာတို့အပွဲပွဲနှွှဲခဲ့တယ်မှဒီတစီနှွှဲရမယ်ပွဲဟာတို့အတွက်အထွတ်အထိပ်ဖြစ်ချင်ဖြစ်လိမ့်မယ်လीလာဩဩဒါကြောင့်အရေးကြုံရင်တက်လုံကောင်းရမယ်ဆိုတဲ့စကားအရပေါ့ကွာဟုတ်ကဲ့အလုတ်လုတ်တဲ့နေရာမှာပြီပြီရီရီရှိဖို့လိုတယ်နော်ဩဘယ်လိုကိစ္စဆိုတာသာပြောပါကွီနီလာလုတ်ရေကရင်လည်းအစွမ်းတက်တီကိုတော့ကိုကြီးအတိဆုံးကိုတန်မြတ်ဝင်ဖို့လိုလိမ့်မယ်မထင်ဘူးနော်ပိတ်ပန်တာပေါ့ဒါကြောင့်ဒီကိစ္စမှာနီလာဟာအရေးကြီးဆုံးအခန်းကကရမယ်အဓိကဇက်ဆောင်ပဲဟုတ်ကဲ့နီလာရှင်လမ်းမတော်ဖို့တုတ်ကိုကြားဖို့မှာပေါ့ဟုတ်ကဲ့ကြားဖို့ပါလေကိုကြီးနီလာတို့လုပ်ငန်းနဲ့ဘယ်လိုပတ်သက်နေလို့လဲယင်ထင်တာနဲ့ပုံပြီးပတ်သက်နေလို့ပေါ့နီလာအသေးစိတ်ကိုတော့နောက်မှအကိုကြီးရှင်းပြနော်ဟုတ်ကဲ့နီလာရဲ့တာဝန်ကဖို့တုတ်ရောက်လာရင်ထုံးစံအတိုင်းအော်အော်တဘောပေါက်တယ်တဘောပေါက်တယ်အကိုကြီးနီလာတာဝန်ရဒါပဲလားယင်အေးဟောဒီဆွဲကျူကိုမင်းလက်ဘေးမှာဆွဲထားပါဖို့တုတ်ကမင်းယင်ကျမနာမည်စောခန့်မုံနော်ဟုတ်ကဲ့ခဝဲဝဲလေးပြောဟုတ်ကဲ့ဆိုင်းနန်တီရဲ့ညီမလို့ပြောဟုတ်ကဲ့မှန်ပါတယ်တို့လူချင်းတဲ့ပစ္စည်းကသူ့စီမှာရှိကောင်းပါပြီစောခန့်မုံတို့ဖြစ်ဖြစ်ခဲ့တဲ့ဇလန်းအတိုင်းပြုတ်ဆောင်ရမယ်ဆိုပါတော့ဟုတ်တယ်အော်ပစ္စည်းကဘယ်လိုဟာမျိုးလဲဦးစံနေထားတာရောဒါကအခုမင်းသိဖို့မလိုသေးဘူးလိုအပ်တဲ့အချိန်ကျတော့ဟုတ်ကဲ့နားလည်ပါပြီဒါနဲ့ဖို့တုတ်ကဖဲချင်ရောက်มาလဲယင်မကြခင်ဟေးအားလုံးအောင်မြင်ခဲ့ရလားကွာဟုတ်ကဲ့အောင်မြင်ခဲ့ပါတယ်မမလေးမင်းတို့ဘယ်လိုလုပ်ခေါ်လာခဲ့လဲဟေးထုံးစံတိုင်းမေးစေးအနဲ့ထိုးပြီးမှခေါ်လာတာပါဥတီကြောင့်ပြီးမရသေးဘူးမမလေးအေးကောင်းတယ်ကောင်းတယ်ဒါမှနောက်ကျောက်စိတ်ချရမှာแกตู้โหมีไก่ค้านแล้วขอตั๋วบีผีซิโทรไปไล่โอเคมามาดิกุกุ
ဘယ်ရောက်နေပါလဲအခန်းပေါင်းချင်းတခုလုံးလေမီးရောင်ကပုံပုံတတိယပထမခြေကားကပြီးတော့တတိယမိသွားတယ်ဟုတ်ဟုတ်ဘယ်လိုများလဲဖဲနဲ့နေကောင်းရင်လားမိတ်ဆွေကြီးဦးဖို့လို့ဟမ်ခုတက်ကိုမင်းနေတာဘယ်သူလဲခင်ဗျားသိပ်အံ့ဩနေတယ်နဲ့တူရဲ့တုံ့လုံးချက်ချမ်းနေတာတော့မဟုတ်ပါဘူးနော်ကျုပ်တက်တဲ့လူတွေထဲမှာကျုပ်မပါဘူးကြာဟမ်လမ်းမတော်ဖိုးတုတ်ဆိုတဲ့လူဟာဘယ်လိုလူစားမျိုးလဲဆိုတာကျုပ်သိပါလေခင်ဗျားစကားကိုချင်းချင်းမရှိကျုပ်ထောက်ခံကျုပ်သိကျင်တာကခင်ဗျားတို့ကျုပ်ကိုဘာကြောင့်ဒီကိုခေါ်လာကြတယ်လဲဘယ်လိုရည်ရွယ်ချက်ရှိလို့ပြောစမ်းပါလားသိလဲမလို့ပါနဲ့လေဖြည်းဖြည်းတော့သိရမှာပေါ့ကဲခင်ဗျားသိဆန်နေရောခင်ဗျားကိုအဲ့ခံဖို့အထုစီစဉ်တွေလုပ်ထားတယ်ကဲမိတ်ဖြစ်ဆွေဖြစ်ပေါ့ဗျာเนาะရပါတယ်အမေဝင်းထဲမှာတော့ကုလဆယ်လဘာမှမစားပဲနေလာခဲ့သေးတာပဲဗျာโอ้ခင်ဗျားအဘိဓမ္မာကဘယ်ဆိုးလို့တုံးဗျာဟင်စိတ်မရှိပါနဲ့ဗျာကျုပ်တို့ကိစ္စပြီးရင်ခင်ဗျားကိုပြန်လွှတ်မှာပါကိုကြီးခေါ်သလားရှင်။အော်ဥပဒုဟုတ်ကဲ့သူကတော့စောခန်းပေါ်မှာဟုတ်ကဲ့သူကခန်းခန်းသူ့လဲပေးမှာလေဟိုဆွဲကျူလေးနဲ့အိုးဘာကောင်းလို့နှောက်လာသိတ်အောင်နေသလားဥပဒုဟင်ကဲခန်းမောဟုတ်ကဲ့ကိုမိတ်ဆွေကြီးကိုအဆောင်းကုန်ပြုစုလိုက်ဆန်းကွာเนาะဟုတ်ကဲ့ဖိတ်ချပါကိုကြီးအကူဟမ်နီလာလေးဟောအကူကိုနီလာလက်စုပ်ကလေးတကွင်းကမ္မုံကလက်ဆောင်ပေးမလို့နီလာဟုတ်ကဲ့နီလာအဲ့ဒါပါလေအကိုကနီလာလက်စုပ်ကဘာဖြစ်လို့လဲနီစမ်းမအောင်မင်းကကျုပ်ကိုနီလာလက်စုပ်လက်ဆောင်ပေးရအောင်မင်းနဲ့ကျုပ်နဲ့ဘလောက်များရင်းနှီးကြတယ်လို့လဲအကိုကသာတရင်တနည်းမရှိပေမဲ့ကမ္မုံကတော့လေတအားကိုကဲပါလေကဲပါကဲပါအတန်းနဲ့သူတို့ဘယ်သွားကြလဲလေသူတို့မရှိကြဘူးအကိုအာအတင်ကိုသွားကြတယ်ဟုတ်လားကောင်းပါတယ်လေဒါမှသာခမွန်နဲ့အကိုလွလွလပ်လပ်စကားပြောရတာပေါ့အာမင်းဆိုင်နန်ဒီရဲ့ညီမစောခမ်းမဟုတ်ပါရဲ့နော်ရှင်အကိုကခမွန်ရဲ့အကိုဆိုင်နန်ဒီကိုသိလို့လားသိတာပေါ့သိတာဒီအကြောင်းတွေကိုပြန်ပြောရရင်ခမောအသေးတွေကျွေးလိမ့်မယ်အကူရဲ့ဘာနဲ့ပါလဲလီခမောမင်းဟာကိုယ့်ရဲ့အချစ်ဆုံးမင်းအကူအရင်အပေါ်မှာသစ္စာဖောက်ဖို့ကြိုးစားတာဟာကျေးဇူးကရမရောက်ဘူးလားခမောဟမ်သစ္စာခမောမှာဒီလိုစိန်ရမရှိပါဘူးအကူအခြေအနေအရာသူတို့လက်တွဲမှာနေရတာပါဒီလိုဆိုရင်သူတို့လက်ကယုံထွက်ဖို့နေလမ်းမရှာတော့ဘူးလားဒီတိုင်းမနေသွားတော့မှာလားခမ်းမွန်ဘဝဟာတန်ကွန်ချာကွန်နဲ့ထအုပ်ခံထားရတယ်လို့ပါပဲလေအဆောင်အချက်တွေဝိုင်းရံထားတဲ့ဒီနေရာကခမ်းမွန်ဘယ်လိုလုပ်ယုံထွက်မှာလဲအကူကြည့်စရာလမ်းလဲမရှိပါဘူးအကူရဲ့အကူပဲထွက်ပေါက်ကိုပြပေးပါဦးခု
တို့ရောက်နေတဲ့နေရာဟာဘယ်နေရာလဲခမ်းမဟမ်နေရာကိုသိရင်တော့ထက်ပေါက်ကိုရှာနေကောင်းပါရဲ့မဖြစ်ဘူးအကုန်မဖြစ်ဘူးအဆောင်ချက်တွေကသိများတယ်ဟုတ်ပြီးတော့ဘယ်နေရာမှလဲခမ်းမမသိဘူးအကုန်ခက်တာကကျုပ်ကိုဒီလူတွေဘာကြောင့်ဖမ်းလာကြရဲဆိုတာမသိဘူး။ဩဒါကတော့ရှင်းပါတယ်အကူ။အကူဟာစိုင်းနဲ့အဆက်တွေလုတ်ပြီးတခုခုကြံစီမှာဆိုးလို့ဖြစ်ပါပေါ့။မဟုတ်ဘူးကမမဟုတ်။ကိုဘာမှကြံစီဖို့မကြိုးစားဘူး။အေးတခုတော့ရှိတယ်။စိုင်းနဲ့ဒီပေးလိုက်တဲ့မင်းလေဘင်းကဆွဲကျူးမျိုးလေးတခု။ကို့စီမှာရှိတယ်လေ။ရှင်ဘယ်နဲ့လဲမိတ်ဆွေကြီးဥဖို့တုတ်ကျုပ်တို့စီမံနေရတာပြောရလားဗျာနော်ပြင်းတာတွေပြောတာတွေကျုပ်ကမင်းနေဘူးမလို့ခမားစဉ်းစားကြည့်ရင်သိမှာပေါ့ဗျာဟမ်အေးဗျာကျုပ်လဲကိုချင်းစာတတ်ပါအခုလာဆိုရင်ခမရရဲ့ဇနီးတယ်လေးတယောက်ထောင်းတောက်ပြောင်းမယ်။အော်ဒီလိုလို့ခမရစီမှာကျုပ်လိုချင်တဲ့ပစ္စည်းတစ်ခုရှိတယ်။အလဲလဲလောက်ကြစို့ပေါ့။ကျုပ်ကိုပေးမလား။ခမရကိုကျုပ်ပြန်လှုပ်ပေးမယ်။ဘာလဲ။စိုင်းနန်ဒီရဲ့ဆွဲကျူးကိုဟုတ်လား။အေးဟုတ်တယ်။ရှိပါတယ်လေရှိပါတယ်။ကျုပ်စီမှာရှိပါတယ်။ဒါပေမဲ့မပေးနိုင်ဘူး။ဟုတ်စကားကိုသေးသေးရှားရှားစဉ်းစားပြီးမှပြောရင်ကောင်းမယ်နော်ဟုတ်တယ်စဉ်းစားပြီးမှပြောရုံနဲ့ဟုတ်ပြတ်သားတဲ့ဆုံးဖြတ်ချက်တစ်ခုကိုအခိုင်အမာချပြီးမှကျုပ်ပြောနေဒီလိုဆိုခင်ဗျားဆုံးဖြတ်ချက်နဲ့အသက်ကိုမလဲနိုင်ဘူးပေါ့ဟုတ်လားဖို့တော့ဟာစကားကိုတစ်မျိုးပဲပြောတတ်တယ်ကဲဟဲ့ထုံးစံတိုက်ကွာဟုတ်ပါရဲ့ဆရာကြီးကဲကွာကဲကွာဘယ်လိုလဲမဟာတတိကေကြီးရဲ့ဟမ်တန်နမူနာပဲရှိသေးတယ်နော်ခမည်းသိထားဖို့ကဒါဟာအချီချိုးမဟုတ်ဘူးလူကိုသေမင်းတမန်စအပါလေးပို့ပေးနိုင်တယ်ဓာချိုးကဲဒုက္ခမခံပါနဲ့အသက်တစ်ချောင်းမှာရခဲ့ပါလေမဆမ်းပါဘူးကိုလူတိုင်းဟာသေမဲရက်ကိုစောင့်နေကြတာဒီမှာကိုဒီပစ္စည်းဟာကာကရှင်နှစ်ဦးကလွဲပြီးဘသူကမပေးနိုင်ဘူးခမည်းလို့ရွှေရောင်မြင်းတဲ့ပုံကြီးစုပ်ပြီးအရေးချုံထားတဲ့လူရုပ်မာရဲ့လက်ကိုအမယ်အစောက်ယုတ်အဖက်ကိုသတိတော်မူအဲ့ကျုပ်ရဲ့တစ္ဆာကြီးကောင်းတယ်လေကောင်းပါလေပုဂ္ဂိုလ်ပါလားဟင်แน่แหละอกูจี้เนี่ยไม่ใช่เหรออืมไม่เหลวหูนี่ล่ะดีลูกอ่ะนำแม่เนี่ยไล่ออกပြောได้ไอ้ไอ้ลงแม่ลูกตะမျိုးเว้ยกว่าอ๋อกูดาส่วนอตาอนามคันมุหิครับผมซีเปลี่ยนไปไล่มาเว้ยดีล่ะดีมากูจี้เอ้ยนีลาอาจารย์ตะคู่ย่าเด้เอ้ยซูซ้ํามาดีโลเลตู่แม่มาโหพังพี่ตู่ชื่อมาไล่เสร็จป่ะยังเหรอเอ้ยกว่ากูเลยซึ้งซ้ําไม่จ๋าเว้ยဒါပေမဲ့မလွယ်ဘူးကွာ။ဟင်းဘာဖြစ်လို့။အခုတလို့သူတို့အင်ရှိမှာ။စုံထုတ်ပြီးတာတော်တော်ရှည်ရှုံနေတယ်ကွာ။ဩဩ။တို့အဖွဲ့ကတော့ရှည်ရခံမိတော့မှတိတ်ကြောက်တယ်ကွာ။ငါစိုးရိမ်နေတယ်ကွာ။ဒီလိုဆိုကိုကြီးကဘယ်လိုလုပ်ချင်လို့တုန်း။စဉ်းစားရတာတော့မလွယ်ပါဘူးကွာ။မင်းကိုခမ်းမွန်အတုဆိုတာသူမရိပ်မိစေနဲ့နော်နီလာ။ဟင်းဟင်းမရိပ်မိပါဘူးကိုကြီးရဲ့။ခမောစက်မှတ်လို့ညွတ်တောင်းညွတ်နေသေးတေးကြတယ်နော်နီလာဟာတိတ်သေးကြတာပေါ့အကိုကြီးရဲ့နီလာကြံရင်လေယဟန္တာတောင်းဇံရံရတယ်ဆိုတာကိုကြီးသိပါတယ်โอเคโอเคโอเคဒီလိုလို့ဟင်းမင်းသူ့ကိုချစ်အောင်ဆောင်ဟုတ်ပြီသူ့ကိုခေါ်ပြီးတော့ထွက်ပြေးဩနော်ဟင်းဒိုလန့်ဖွင့်ပေးပြီနော်ပြီးတော့ပစ္စည်းရအောင်လို့ဟင်းပစ္စည်းလဲရရောပြန်လက်ခဲ့တို့တိုက်ကြောင်းရမယ်ပဲနဲ့ကိုကြီးရဲ့အကြံကစိုးတော့မစိုးပါဘူးဒါပေမဲ့ပြောလို့လွယ်ပါမလားကိုကြီးရဲ့ပြီးတော့သူတို့အိမ်သားမှာစုံတော့တွေဝိုင်းဝိုင်းလည်နေတယ်ဆိုဟို
送到对我给你晒苦没路吧不都我靠靠都关在你呀妈咪有的是我呢没我没人没我一直的地啦啊提着你来打问他吧哦提嘛你啦行这苦的没我的地背来呢 OK这是啊包住的多呀让我免费的呢你那我提了没有天地啦再不过一哎一路不傲慢是吧啊阿婆嗯这就来看看我吧阿婆被路皮亚达来阿婆耶有别心别呢哦姑婆啊我觉得谁没高兴没你们来看啊啊啊真的都是我们试驾回来哼哼这来吧等一下呢上的路往外来路都都阿龙没试驾回阿姑看我路可别驾走哩嗯这帮人啊看我没端耶没有路大看下来没哦可以上没试驾回阿姑耶那要是龙啊看我路对吧苦嘞都都姑你姑就要嘛吧好吧这是啊妈妈你那是要我看你啊真的我们去也跑大家一个第六组大家就看嘛大家就你帮我家嗯你该做了我们屁股好的你要我是要我地段不能有人要来家里面嗯第六组把他家是要我靠拉动啊没地出去嘛真的过来你不必要去哎第六组那边面拖过拖拖拖完没事啊屁股哦妈妈你看嘛哎真的我困了吧哎哎妈妈你有啊没事出啊把你们哦哎把瓜明都谁强大的路大路家吧好别谁啊谁啊路你要我不必这种来边上路没去啊啊大看哪里没嗯恰我可比啊妈的给你要路我这种谁出路没能比啊你搞我这家吧谁恰大的你啊家嘛这种皮谁出不没给出名了谁啊哎出出出过哎你来等一下等一下别家好了妈妈的啊楼我自己没去了吧给第六手去谁家来的你要家嘛都有撇嘴头皮给忙了嘿没法见看来妈的来过一让变压的人后啦哈哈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 哈是要不破路的你看看了吧哎哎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 好比好比你看我啊路拉信一路不用了啊路阿姆拉嘞是个 OKOK 这组这马来唱歌耶给等一下皮子出来的 OK 没马来给你多来你等一下你屋里亚奶来多呢谁家帮马来这能多没呢嗯，都得你们家的，俺来这里立墙扫你嘛，大妈有底细，嚯，露哪里？嗯，俺别样的吧，这看我俺要哭啊！看我俺俩那比那嘛，这里美女多呢，看我，看我，看我。阿姑看我的
ဘယ်ရောက်နေတာလဲဟင်မသိဘူးခမ်းမနေနိုင်ဟိုတယ်နဲ့တော့တူတာပဲအာဘာဖြစ်လို့လဲခမ်းမဟင်ကောင်းတဲ့ကမူးလိုက်တာအကိုရဲ့ခမ်းမကိုဖေးပေးပါလားဟင်ခမ်းခမ်းဒုက္ခဝေမာလီခမ်းမရဲ့ကုတော့လောကသစ္စည်းမှာလွတ်လပ်သောတည်သူဆိုပါတော့လားခမ်းမရဲ့ဆရာတော်ဆရာတော်မြို့ဆရာတော်ဟဲ့ကန္နမနင်ဘာဖြစ်လာတာလဲလူတယောက်လုံးထိုင်နေတာမတွေ့ဘူးလားဟဲ့ဟိုလူကသေးပြီမျက်စိလည်းဝင်သွားလို့ဆရာတော်ရဲ့တော်ပါမဟဲ့စိတ်ညစ်ရတဲ့အထင်စိတ်ညစ်မနေနဲ့ဘုမလာရပြီဘာလဲဆရာဦးဖို့တို့လို့ဇုံတွဲလေကျွန်တော်မပြောဘူးလားဆရာတော်နဲ့ရုပ်ချောပါလေလို့ညဘာကြောင်ကြီးနေတာလဲအကူလေးကွာအကူလေးဟောပြရအကူရွှေမြလာကူမင်းနေတာတောင်ထူးပေါ်မရတော့အကူကလွန်အားဆွေးရလုံးလို့ညသိပ်ပိန်ချုံသွားတယ်နော်တိတ်ပါညရဲ့တိတ်ပါကိုစိတ်မကောင်းအောင်ဘာလို့ငိုနေရတာလဲညရဲ့ဟမ်ခမ်းမလာလေဒီမှာထဲဟုတ်ကဲ့အကူဒီမှာကိုဘို့တို့ဒီလူမန်တီရှင်းအတွက်ကျမကြားခဲ့ရတဲ့မျက်ရည်တွေကိုနှမျိုးလိုက်ပါပဲရှင်ဒီရတော့ပူပြီးတောကားကြီးရောက်လိုက်ရတော့ရှင်နေမှာကဘာမီကိုတောက်နေရမယ်ဟုတ်ပြီပါတယ်မြတ်ဟုတ်ပြီပါတယ်မင်းဘယ်လိုခံစားနေရတယ်ဆိုတာမပြောဘဲနဲ့ကိုနားလေပါရှင်တကူမကြားချင်ဘူးကျမမကြားချင်ဘူးလက်ဆက်တတ်တော့ရှင်ကတော်တလင်းခွေးတယ်လို့အလင်းလိုက်နေတယ်ပေါ့လေဟုတ်လားတော်စင်းမြတ်မင်းသိတ်လို့နေပြီမင်းသိတ်လို့နေပြီဟောလုံးလားကျမတောင်းပန်ပါတယ်ကျမတောင်းပန်ပါတယ်မမရေအကူမပါမအပြစ်မရှိပါဘူးအားလုံးကမုံအပြစ်တွေပါသတ်စင်ဒီမမကိုခမွန်အတနာခံချင်တာကဟုတ်ပါရဲ့မြရဲ့ခမွန်ဟာတနာစရာဒုက္ခလေးမှလေးပါရှင်နုဒီဟာရွှေမြကခွေးလို့ရမယ်ဆိုပါတော့ဟုတ်လားဟင်မုံနာဝီစားမေတို့ဤလင်းတော့ဘယ်တော့မှဝေမီဘူးတိလားဘေကမိမပေါမိမပြက်တယ်အိမ်မခေါ်တင်လာမှမသိဘူးပြောပါမမရေပြောပါအားရအောင်ပြောနိုင်ပါလေပြောရမယ်ပြောရမယ်ခမွန်တောင်းပန်ချင်တာကဒီအိမ်မခမွန်ဘယ်လိုပဲနေရနေရဘယ်လိုပဲစားရစားရမမခိုင်းချင်တာခိုင်းပါအိုးနောက်ဆုံးမမထမိန်ကိုလျှော်ပေးဆိုအိုးခမွန်လျှော်ပေးပါမယ်မမရေမလိုပါဘူးသိမလိုပါဘူးကျုံမှခြေရက်လက်တွေအကောင်းကြီးရှိတယ်ဒီမှာကိုဖို့တုတ်ရှင်နုမျက်နှာကိုကြည့်နေရတာကျမရဲ့ရင်ထဲမှာငရေမီလို့ပူလောင်လာတယ်ကျေစုပြုပြီးထွက်သွားကြပါရှင်ဟောဒီကနေအမြဲဆုံးထွက်သွားကြပါခက်တာပဲမြားရဲ့ခက်တာကိုလည်းမင်းတို့နှစ်ယောက်ကြားမှာပြာများသေးရတော့မယ်ဘဝပဲကိစ္စမရှိပါဘူးအကိုရဲ့ကံစုံမလေးခမ်းမရဲ့ကုစုလိုပဲယူဆပါတယ်အမလေးချစ်ချစ်လိုက်တော့ရှာပြပြမယ်နောက်ဆုံးတစ်ခုတောင်းခံချင်တာကအကူဆိုင်နန်ဒီရဲ့ဆွဲကြိုးလေးကမ္မုံကိုပြန်ပေးလိုက်ပါအကူရဲ့ဦးလေးဘာမှမပြောလို့တော့ပါဘူးခမ်းမကဲမြဘာလဲကူကိုတလောကကိုပေးထားတဲ့ဆွဲကြိုးလေးသွားယူခဲ့စမ်းအော်ရတယ်ရတယ်ရှင့်မယားလေးအတွက်ယူပေးမယ်ယူပေးမယ်အော်မိမမာယာတဲကိုဗျာမာယာတသိမ့်အပလိအနန္ဒာတဲ့ဒီဘာခံနိုင်သေးလဲကျော်ဟာဒီမရှင်မရင်ရဲ့ဆွဲကြိုးဒီကူပြပါမြဒီကူကျော်ကျော်
Okay. Men lujin ne swe ju su ra. Dara ni la. Che. Oh. Aku belo me lai da le. Da. Come on ye swe ju asit ba. Oh. Da come on ye swe ju la. Da phin le. Ya ba le kwa. Ya. Ya. Belo ni ja la le ku. Okay. Belo la ni. Men bare sætling, siger jeg gerne lille. Men du, men pige, lad vi så be. Du, nej, for mig er sådan, du er nej, alle. Akko. Nila. Jo, jo, jo. Akko. Nila, lad så klæde det, kvind. Kom, man, lad så be med lov. Lille, lille, ja. The teacher Louis Boguro, Ponquelu Mayao, Nila. May bear Luma, Ponquelu Mayao. May go me, come on, young song be met. Lee than gum, a widow. Shooty machine. No, soon to check. Lay night port a portago. May usong be Nabu Pugger Mola. May Nabu Pugger Mola. Did you got a comb your bell? Nothing here, baby. ชิมชิมนี่เนี่ยเหรอนี่นะชิมนี่เนี่ยเด้อมอยู่ไม่ใช่เป็นมาแล้วคําหมดสิติบ่โอ้เป็นมาแล้วลุงนี่แกอย่าเลยอย่าติวอย่าติวนี่เราไม่เกี่ยวไม่ติวไม่เกี่ยวเลยว่ะไม่เกี่ยวไม่เกี่ยวเลยอ้าวแต่เราต้องสิอ่ะไม่รู้อาชีพมันทํา ไม่รู้อาชีพมันทํานี่มันโอ้ไม่รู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 ้ไม่
哦，哎，你来找哪阿爸呢？姑爷，哎，你老说表，表，你来表说，表完了没？哎，你老妈不管。 哈喽，阿哥自家不要你了，不来美女玩疯了，怎么样？我今天跑走吧，我到了最南边几年的水路，你看我切也看路，也没办法的美女。我最近发生内幕，对，不来不来，我面上都背不下来。哦，好个，哦，三万一万我都背吧，今天我好干，再少你吧，美女，面上都背吧，美女，面上，面上。 ชิมเปตุเลยอ๋อจุบเปตุเลยไม่มีเนี่ยเปียวเปียนุเลยไม่ตีมาหมดแกชิดิเบกูนี่มันลาแกซะอู้จม่อมมะลายะบูจอกกินจม่อกูทุกข์ไม่ไปจ๋าวะนี่โดชิชินุทุกข์ไปนุเลยจม่อมมาตั้งยาตันเจ็ดติปิ่นเนี่ยนี่บาเปียวเปียวสิยาเตจับปาละไม่ชิจุบหาเมอั่วยังหมู่เมงูเกยอ่องลาได้ไม่สุญาเลยชิเกอะเชิงชิดิเบกูเนี่ยนะเอ๊ะมะลายะบู
ดิโลสกาမျိုးတွေယွန်းနေပြီဟာဒုက္ခပါပဲဒီမှာကျုပ်ကိုနေနေကြကြကြည်စမ်းဆိုင်နန်ဒီနဲ့ထောင်ထဲမှာတွေ့လို့မင်းတို့မောင်နှမအကြောင်းကိုသိခဲ့ရစိုက်ကျုပ်မင်းကိုကဲဖို့တာဝန်ယူခဲ့ကျုပ်နာမည်လမ်းမတော့ဖို့တုတ်ဟောဒီမှာဆိုင်နန်ဒီပေးလိုက်တဲ့ဆွဲကြိုးလေးတွေ့လားဟုတ်တယ်မင်းတို့မောင်နှမကိုမတရားအနိုင်ကျင့်ခဲ့တယ်လူနေကိုင်းကိုလေ တို့ဝိုင်းထားပြီးပြီအိုးကမ္မုံအတင်လေးကြတာဒီအမြကြီးကြုံမရဖြစ်မိပါတယ်အာကိုကဲကမ္မုံကိုခွင့်လွတ်ပါအာကိုကျုပ်အတင်လွဲမှာကိုတော့ကြောက်မနေနဲ့မင်းကြောက်ရမှာကကိုကလာနေတဲ့ကြီးစားလေးကဲလားကျုပ်လည်းမောင်းကိုကြိုင်တာလိုက်ခဲ့ဟုတ်ကဲ့ပါအာကိုဆရာကြီးဆရာကြီးဟိုမှာခံမုံနဲ့ဖို့တို့ပြေးပြီဟေးဆရာကြီးလက်ကြောက်တာအေးဆရာပြေးဆရာကြီး ဟုတ်တယ်ဒီလားဟုတ်တယ်ဒီလားခြေလာပေါ်တယ်ဟေးအကိုခမောင်ခမောင်မပြေတော့လေမပြေတော့လေခမောင်ခြေတောင်းမဆုံးပြီလို့ပါအကိုအမလေးဘာများဖြစ်သွားတယ်လေလို့ခမောင်ရဲ့အကိုကိုခြေတိုက်ခဲ့အာဒီနေရာမှာကြာကြာနေလို့မဖြစ်ဘူးအကိုဒုက္ခတွေ့နိုင်တယ်လာသွားကြလို့ ကမ္မကမ္မမလိုက်နိုင်တော့ဘူးအကိုခြေတော့တောက်လို့မရတော့ဘူးကမ္မကိုပြစ်ခဲ့ပြီအကိုသာကိုလို့ယုံပါတော့ရှင်ဟာမဟုတ်တာပဲကမ္မရဲ့ဘာလို့မင်းကိုပြစ်ထားခဲ့ရမှာလဲအကိုမပြည့်ရပါဘူးကွာကဲကမ္မ ကံစုံမလေးခမ်းမလေးခမ်းမလေးခမ်းကိုလူဖြစ်သွားတာအကူအကူအနားမရှိခမ်းမအတွေ့ယူကျုံမရပြစ်မနေပါနဲ့တော့အကူရေခမ်းမအတင်တာအတင်တာအကူအနားမရှိပါလေကွာအကူအနားမရှိပါလေခမ်းမရဲ့အချစ်အနည်းကို ကမ္မွန်နားလေပါတဲ့အကူလူကြီးမှာကမ္မွန်ကြကြမနေရတော့ဘူးတတိထားပါကမ္မွန်ရဲ့သိစကားမပြောနဲ့မောင်းနေလေမောင်းနေလေဟုတ်လားရပါတယ်အကူရဲ့ကမ္မွန်ပြောချင်တာလေးတွေကိုတော့ပြောတော့ပြစီအော်ကမ္မွန် အကူကမ္မွန်တို့မောင်နှမအပေါ်တိတ်ပြီးတန်ရုံးစင်ကြီးမာတယ်တကယ်စေတနာရှင်ကြီးတကယ်စေတနာရှင်ကြီးမှတရားလို့ကမ္မအသေးတွေကျွရရမယ့်အကူကမ္မွန်ကွာအကူကျေးဇူးတွေကို ကမ္မွန်ဘယ်လိုပြန်ဆက်ရမလဲအကူရေမလိုပါဘူးကမ္မမလိုပါဘူးမင်းတို့မောင်နှမပေါ်မှာအကူကူညီခဲ့တဲ့စေတနာတရားတွေကဖြူစင်နဲ့တန့်ရှင်းရာယူလို့ဆိုတဲ့အတ္တမပါဘူးကဲကမ္မစကားသိမ်ပြောနဲ့နော်စကားသိမ်ပြောပါနဲ့ကွာအကူကမ္မ ကမ္မုံကဒီတခုပြပါလားအကူရေရပါတယ်ကမ္မုံရပါတယ်ကမ္မုံအတွက်ဆိုရင်ခရီးတခုတည်းမဟုတ်ဘူးကမ္မုံလိုချင်တာတွေကိုတောင်းလိုက်ပါတယ်အကူပေးဖို့အသင့်ပါကွာကျေးဇူးတင်ပါတယ်အကူကမ္မုံမရှိတော့တဲ့နောက်ပိုင်းရတနာမြေပုံနှစ်ခုကိုယူပြီ ကမ္မွန်တို့ဒီချာကမ္မွန်တို့ဘူပွားပြည်ပင်နေအတွက်ရောဒီချာကမ္မွန်ကမ္မွန်တို့မောင်နှမအတွက်ပါယေရှုဘုရားတည်ပြီးပါ
Sit down, come on, sit down. Come on, sit down, yeah, Pia. Janda, Tito. Dandy, a twig. Come on, come on. Hey, Tawa, quay. Daddy, good to him, anyone. Daddy, good to him, anyone. No, what up? What up? Looney, I don't know how many are you? Oh. Looney, I don't know how many are you? Come on. Women, Paula, eh? Tawari, uncle. Baby. When Tawari, uncle, ye. Tari Tawa, come on. Come on, Tari Tano. A good now, she. Thank you. This is a body go. Pammy, let me solo. Come on, come on. It's a baby, when the hamare aako. Eli. Dabi me. Baphele, come on. Dabi me, baphele. We, anne songado. Come on, we, anne songado. Baphele, come on. Tati chawa kwa ha. Tati chasam. ซုံးมาเลยพี่ทําไมเมนูมองหน้ามาเนี่ยผิดสีเนี่ยสนะอะไตอกูส่งเยไปแล้วมั้ยกัว ผิดเนี่ยบัวก็ตาลูกขอมาแล้วก็ตาลูกขอมาแล้วก็ตาลูกขอมาแล้วผิดตัวละเนี่ยไม่รู้เนี่ยสิไม่ก้าวเสียอะไรเนี่ยอ๋อโอเคครับผิดกันมีเนี่ยอันใดมาเว้ยเนี่ยสิตัวไม่ก้าวหรอกเนี่ยจนเลยเค้าเนี่ยโหล่านปีตรีเป้นี่ดิดิบาดาใบแม้อภิอภิก็เมียนซันน้องๆ ขมยาวก็ไม่ถี่ดาเว้ตอดีเลยเปียลูนี้อภัทก็รออาลุงอศีพั้นมีทาเลยกูโหดกองมาเลยเปียไต่กองมาเลยอืมตะเพ็ดก็ต้ายบีอึดตางวนจีบีแม้จันเนาะตะตะมาดีอนิจฐานยงเงินกวินดิกั่นซูมาสวกรรมมาไม่เปียวจะไม่เทนเอาหูเปีย อ๋อนี่ค่ะคําคําคําหมดนี่เลยอุ้ยตันเนี่ยนี่คําว่าเย็นนี่แค่พี่อะเป็นแม่นี่เป็นจุ๊ยไม่เพียงนี่ แต่ตัวนี้เนี่ยสิเกเรเจรณาเนี่ยดูแลเนี่ยพี่มีชอบเรียกบวกอ่ะอายาป่าอ่ะตาลขอนี่ตันเนี่ยอันนี้อิจฉาดูสิพี่บ่มีกูจุ๊ยจะมาอสุตัดสิบุ กามยาทุกข์จิตนาบาสีกามยาทุกข์จิตนา